အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကလပ်မော်တာအတွင်းထဲကရှူးပြားကလပ်ရှူးကုန်နေလို့လဲရမှာဖြစ်ပါတယ်အဲ့ဒါကိုကလပ်ရှူးလဲပြမှာဖြစ်ပါတယ်အဲဆိုရင်ကလပ်ရှူးကုန်နေရင်ဆက်နေတဲ့အခါဒီနေရာမလဲနိုင်တော့ပါဘူးရှူးကုန်သွားလို့ရှိရင်မထီထီဖြစ်ပြီးတော့ဒီနေရာကဆက်ကိုမှနင်းရင်လဲတော့ပါဘူးအဲ့ဒါကိုတွင်းမှာရှိတဲ့ရှူးပြားလဲပြမှာဖြစ်ပါတယ်ဒါက TV ကော်ဖြစ်ပါတယ်ဒါအိမ်ဆောက်ပစ္စည်းဆိုင်မှာရောင်းတာပါဒီကော်နဲ့ကတ်ရမှာဖြစ်ပါတယ်ဆက်ကိုဒီမော်တာကိုဆက်ပေါ်မှာပဲလဲလို့ရပါတယ်ဒါကအောက်မှာရှိတဲ့မော်တာနဲ့ပြပေးရဖြစ်ပါတယ်ဆက်မှာဆိုရင်ဒီခြေနှင်းမှာရှိတဲ့ဒီနေရာကဂျိတ်ကိုရင်ဖြုတ်ပြီးတော့ဒီမှာခြေနှင်းနဲ့ဒီမှာနဲ့ချိတ်ထားတဲ့နေရာမှာအလဲမှာမူလီရှိပါတယ်အဲ့ဒီမူလီကိုဖြုတ်ပြီးတော့ဒီရှေ့ချမ်းကိုဆက်ပေါ်မှာဖြုတ်ချလို့ရပါတယ်မူလီရှေ့ချမ်းကိုဒီမှာသူ့ရဲ့မူလီလေးတွေရှိပါတယ်ဆက်ပေါ်မှာဖြုတ်လို့ရပါတယ်သူ့မူလီမှာတစ်လုံးနှလုံးဒီအောက်မှာဒီဘက်ဘေးမှာတစ်လုံးသုံးလုံးရှိပါတယ်ဒါကိုဆက်ပေါ်မှာဖြုတ်လို့ရပါတယ်ဒါကရှင်းလင်းဖြစ်အောင်ဆက်အောက်မှာရှိတဲ့အလုံးနဲ့ပြပေးခြင်းဖြစ်ပါတယ်ဒီမှာရှေ့ချမ်းကိုဖြုတ်ထုတ်လိုက်လို့ရပါတယ်ဒါဆိုရင်တော့မော်တာပြီးတော့ဒီမော်တာတွေမှာဆိုရင်2မျိုး2စားလာပါတယ်ဒီရှူးချမ်းဒီမှာမူလီလေးလုံးနဲ့ဒီရှေ့ချမ်းမှာမူလီလေးလုံးနဲ့ရှူးချမ်းနဲ့တွဲရဲ့မော်တာရှိတယ်လို့
ပြီးတော့ရှေ့မှာပဲဒီနေရာမှာပဲရှူးချမ်းကတ်ထားတဲ့မော်တာအမျိုးအစားလည်းရှိပါတယ်ဒီရှေ့မှာကတ်တာတစ်မျိုးဒါမှမဟုတ်ဒီရှေ့ချမ်းမှာဒီမှာနတ်လေးလုံးနဲ့ရှူးချမ်းတွဲရဲ့ပါလာတဲ့မော်တာဆိုပြီး2မျိုးရှိပါတယ်ဒါမျိုးကတစ်မျိုးဒါမှမဟုတ်ဒီဘက်မှာတံပြားအဝိုင်းကြီးနဲ့ဒီလိုရှူးချမ်းကဒီနေရာမှာ2မျိုးရှိပါတယ်ဒါမျိုးကဒီလိုနေရာမှာဒီမှာကတ်ရမယ့်အမျိုးဖြစ်ပါတယ်ဒီလိုကော်နဲ့ကတ်တာဒီလိုအလွတ်တွေကဒီဝိတ်ဘိန်းမှာကတ်ရတဲ့မျိုးဖြစ်ပါတယ်ဒီရှေ့ချမ်းကဒီနတ်လေးလုံးနဲ့ဟာကလဲလို့လွယ်ပါတယ်ဒါကဒီနတ်လေးလုံးဒါဆိုရင်ဒီမှာကုံသွားလို့ရှိရင်ဒီလိုသူ့ပုံစံတူဆိုင်ကိုဒီလိုဟာမျိုးယူသွားပြီးတော့ဝယ်ရမှာဖြစ်ပါတယ်ဒီအပေါက်အကွာဝေးနမူနာပြပြီးဝယ်ရမှာဖြစ်ပါတယ်ဒီအပေါက်အကွာဝေးမတူရင်ဒီမှာလက်ပြန်တက်လို့အဆင်မပြေဘူးဖြစ်ပါမှာဒီအပေါက်ကွာဝေးတူမှာဒီမှာလက်ပြန်တက်လိုက်ရမှာပါဒါကိုနမူနာပြပြီးတော့ဆိုင်မှာဝယ်ရမှာဖြစ်ပါတယ်အကယ်လို့အဲ့လိုမှဝယ်လို့မရရင်ဒီနေရာမှာဟောင်းမှာကော်ကပ်ပြီးတော့လေသုံးလို့ရပါတယ်ကော်ကပ်ပြီးတော့ဒီမှာပြန်ပြီးတော့သုံးလို့ရပါတယ်ဒီအရှိတချို့ဟာကဒီအရှိချမ်းမှာကတ်တာဖြစ်ပါတယ်ဒီနေရာမှာကသူကဒီလိုမူလီမပါဘဲနဲ့တံပြား plain တံပြားဝိတ်ပြားကြီးဖြစ်ပါတယ်အဲ့လိုဝိတ်ပြားနဲ့ဒီလိုရှူးကဒီဘက်ချမ်းမှာဖြစ်ပါတယ်ရှူးကဒီမော်တာဘက်ချမ်းမှာဒီမော်တာဘက်ချမ်းမှာဖြစ်ပါတယ်အဲ့ဒါကိုဒီလိုကော်နဲ့လောက်ရမှာကော်နဲ့ဒီလိုကော်နဲ့ကတ်ရမှာဖြစ်ပါတယ်ဒါက TV တစ်စိတ် TV ကောလို့ခေါ်ပါတယ်ဒါဆိုရင်ဒါစပိန်ကျွတ်ဒီစပိန်ကျွတ်ဖာတဲ့ကော်နဲ့အတူတူပါပဲဘိန်းတွေပါလေပောက်သွားရင်ကျွတ်ဖာတဲ့ကော်နဲ့ဒီကော်မျိုးစားတူပါတယ်ကော်တုပ်ပြီးရင်သူ့ကိုဒါဒီနမူနာပြလို့ဒီလေးမူလီလေးလုံးအပေါက်တူလို့ရှိရင်ဒီလိုလောက်ဆရာမလိုပါဘူးသူ့ဟာသူပါလာပြီးသားပါဒီလိုနမူနာနဲ့ဆိုင်မှာပြဝယ်လို့တခါတည်းအပေါက်တူတယ်ဆိုရင်တခါတည်းဝယ်လာပြီးတက်လိုက်ရုံပါပဲအကယ်လို့ဒီအပေါက်တူတာရှာမရရင်ဒီလိုဝင်းကြီးပဲတီးတန့်ဝယ်လဲရပါတယ်ဒီရှူးဝင်းကိုတီးတန့်ဝယ်ပြီးတော့ဒီမှာကတ်လိုက်လို့လည်းရပါတယ်ကော်ကဒီမှာလဲကတ်ရမှာဒီမှာလဲတုပ်ရမှာပြီးတော့ဒီဘက်မှာလဲ
ချမ်းမှာတုပ်ပြရမှာဖြစ်ပါတယ်နှစ်ဖက်လုံးကော်ပါမှစပိန်ကျွတ်ဖာတယ်လို့ပါပဲသူ့ကိုလေတလလိုက်ရင်6သွားမှာစပိန်ကျွတ်မှာပါတဲ့ကော်နဲ့တူပါတယ်ဒီကော်ကကော်ကိုနှမ်းစားအောင်ပပလေးပါကော်ပုံနေလို့မကောင်းဘူးเนาะနှမ်းအောင်ဒါသူ့ကိုနည်းနည်း6ခံပြီးတော့6ခံလာပြီးတော့နှစ်ခုလုံးဒီတလက်ပြီးခဏ6ခံလာပြီးမှကမှာဖြစ်ပါတယ်တချို့ဒီလိုဒီဘက်ချမ်းမှာဒီလိုမူလီပေါက်၄ပေါက်နဲ့ခုနပြောတဲ့အထိုင်နဲ့ရှူးပြားတွဲရဲ့မော်တာရှိတယ်လို့ဒီဘက်ကပွိပြားပလိန်တန်ပြားနဲ့ဒီဘက်ချမ်းမှာဒီနေရာမှာဒီဘက်မှာရှူးပြားကတ်တဲ့မျိုးစား2မျိုးရှိပြီเนาะဒီဘက်မူလီနဲ့မဟုတ်လို့ရှိရင်စောစောကပြတဲ့ဒါကဒီလိုအလွတ်ကဒီဘက်ကိုသုံးတဲ့ဟာပါဒီဘက်ကိုကတ်မဲ့သုံးမဲ့ဟာမျိုးပါဒီလိုတန်ပြားနဲ့ဟာကတော့သူ့အထိုင်နဲ့ဟာကတော့ဒီလိုမူလီပေါက်၄ပေါက်နဲ့ဆိုင်မှာတပြပြီးတော့ပုံစံတူဝယ်ပြီးတော့တခါလဲကောက်တက်ရုံပါပဲတခါတလေကြာရင်ဝယ်မရတာရှိပါတယ်ဒီလိုမူလီပေါက်တူတာမရှိတဲ့အတွက်ကြောင့်လွဲတတ်ပါတယ်မူလီပေါက်အဲ့ဒါဆိုရင်ဒီလိုအလွတ်ဝယ်လာပြီးတော့လဲဒီမှာကတ်လို့ရပါတယ်ဒီဘက်မှာကတ်တဲ့ဟာဆိုရင်တော့ဒီလိုအလွတ်ပဲဝယ်ရမှာဖြစ်ပါတယ်ဒီအလွတ်ကိုဒီဘက်ချမ်းမှာစောစောကလိုပဲသူ့နေရာနဲ့သူအလဲပိုကြအောင်ဟိုဘက်တန်အောင်လဲကော်တော့ဒီမှာလဲကော်တော့6သွားရင်ကတ်လိုက်ပါပဲအခုဒီမှာတန်များတုတ်ထားတယ်လို့ပါပဲအခုဒါ6နေသူအလဲပိုကြအောင်ကတ်ရမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာလေဘူးကြအောင်ဒါနည်းနည်းလေဘူးကြအောင်ကပ်ပြီးဒီမှာနည်းနည်းကပ်သွားအောင်စပိန်ကျွတ်ဖာတယ်လို့ပါပဲနည်းနည်းရိုက်ကပ်ပြီးလိုက်တာဖြစ်ပါတယ်ဒါဆိုရင်တံပြားနဲ့တူထိုင်နဲ့ဒါရပါပြီဒီဘက်ချမ်းမဲ့တတ်မဲ့ဟာဆိုရင်လည်းဒီတိုင်းမှာပဲဒီနေရာမှာကော်တုတ်မယ်နော်ဒီနေရာမှာကော်တုတ်မယ်ဒီမှာဒီဟိုမှာအရာလေးဒီနေရာမှာကော်တုတ်မယ်ကော်တုတ်ပြီးရင်ဒီနေရာတရားကိုလည်းတချမ်းကိုကော်တုတ်မယ်ဒီနေရာမှာကော်တုတ်မယ်6သွားရင်အလဲဖို့ကြအောင်ကပ်ပြလိုက်အောင်ပါပဲမော်တာ2မျိုးလာပါတယ်ဒီဘက်ချမ်းမှာဒီလိုအပြားလွတ်ကတ်တာနဲ့ဒီလိုနပ်ပေါက်နဲ့ဒီဘက်ချမ်းမှာပဲပါပါတယ်2မျိုးလာပါတယ်အဲဆိုရင်ဒီမှာပြန်ပြီးတော့တူနပ်ပြန်တက်လိုက်ရုံပါပဲကော်ကပ်ပြီးလို့ရှိရင်သူအပေါက်မှန်မှဒီမှာပြန်တက်လို့ရမှာဖြစ်ပါတယ်အဲ့တော့လိုရှူးကုံသွားလို့မော်တာမလဲတော့ဘူးဆိုရင်ဒီကမူလီလေးလုံးဖြုတ်ပြီးတော့နမူနာပြပြီးဝယ်အောင်ဖြစ်ပါတယ်ဒီတိုင်းကြီးအလွတ်ကြီးတော့ဝယ်ရင်လွယ်ရမှာပါနော်
နတ်တွေကိုပြန်ကြက်လိုက်အောင်ပါပဲဒါကဒီဘက်ချမ်းကနတ်လေးလုံးနဲ့ဒီလိုရှူးပြားနဲ့ဆိုင်မှာတော့ဝင်သူဒါပါပြီးသားပါဆင်းတဲ့ခုနလိုကော်မကတ်ရပါဘူးကော်ကတ်စံမလို့ဒီမူလီပေါင်းနဲ့တခါတည်းတင့်တော်တာရှိရင်တခါတည်းဝယ်ပြီးမူလီတခါတည်းကောက်တက်လိုက်အောင်ပါပဲကော်ကတ်ရမယ်ခုနလိုအပြားဒီဘက်ချမ်းပြားဒီဘက်အချမ်းကဟာပါဒီဘက်မှာမပါဘူးဒီဘက်မှာပဲပါတဲ့ကောင်မျိုးဆိုရင်ကော်တော့ကတ်မှာဖြစ်ပါတယ်ဒီဘက်ချမ်းကဟာကတော့ဒီဘက်မှာပါတဲ့အမျိုးအစားကဒီလိုမူလီပေါင်းနဲ့ဖြစ်ပါတယ်ဒါကဝယ်လို့မရတဲ့အချိန်မှာအပေါက်တူတာဝယ်လို့မရရင်တော့ဒီလိုပလိမ်းများဝယ်လာပြီးတော့ကော်တော့ပြီးဒီမှာဒီလိုကတ်လိုက်လဲရတယ်ဒီဘက်ချမ်းအတွက်ဆိုရင်လည်းဒီဘက်ချမ်းမှာကော်တော့ပြီးကတ်လို့ရပါတယ်နှစ်မျိုးသူကနှစ်မျိုးလာပါတယ်နောက်တစ်ခုဒီမှာဒါသူကဒီထဲမှာပါတဲ့အောက်ထဲမှာပါတဲ့ဒါသူ break ဆက်ရတဲ့ခါကျရင် break ဖမ်းတယ်ပါသူလည်းဒီမှာရှူးပြကုံသွားတန်ကြီးပဲကြံတယ်ပျက်စီးသွားတာလားကုံသွားတာမှတန်ကြီးပဲကြံတယ်ဒါလည်းခုနကဒါမျိုးနဲ့ပဲသူကြီးပဲမျိုးစားတူတာဝယ်ဒီရှူးပြဝယ်လို့ရရင်ရမရရင်ဒီဒါကိုလည်းကိုကသူ့အရွယ်တူလေးဒီလိုနှီးပြီးတော့ကတ်လို့ရပါတယ်သူလည်းခုနလိုကော်နဲ့ကတ်ထားလို့ရပါတယ်ဒါလည်းစောစောအတိုင်းမှာပဲသူ့ကိုကော်တုပ်ပြီးတော့ချောင်းကော်တုပ်ပြီးတော့6အောင်ခဏထားလိုက်ပါဒီတလက်ထားလိုက်ရင်6သွားပါလိမ့်မယ်ကော်ကဒီမှာ TV ကော်ဖြစ်ပါတယ်ဒီတလက်ပြီးတော့6သွားရင်ကတ်လို့ရပါပြီဒီမှာဒါကဒီအတွင်းပိုင်းထဲမှာရှိတဲ့ပစ္စည်းပါဒီအောက်ထဲမှာပါနော်အောက်ထဲမှာရှိတဲ့ပစ္စည်းကိုဒီမူလီလေးဖြုတ်လိုက်ပြီးတော့မှတွင်းထုတ်လုပ်လို့လွယ်ကူပါတယ်ခုနကဖြုတ်ထားတဲ့ဒီမူလီဖြုတ်ပြီးတော့လုပ်ရတာဖြစ်ပါတယ်ဒါဆိုရင်ဒီမှာသူ့ရဲ့အထိမ်းမှာဒါ break ဒီနေ့မှာနတ်တိုင်တစ်လုံးရှိရင်ဒီမှာအပေါက်လေးသူ့အပေါက်လေးပေါ့နော်ဒီအပေါက်လေးနဲ့ဒီမှာဒီနတ်တိုင်ရဲ့အဲ့ဒီအပေါက်ထဲကိုရေးရမှာဖြစ်ပါတယ်ဒါကိုသူ့နေရာသူပြန်တမ်းမှာဖြစ်ပါတယ်
မူလီကိုတစ်လုံးလုံးအရင်တက်ပြီးတော့အဲ့ဒီသူ့ဝါရှာနဲ့ကြားတဲ့ကိုဒီဖုံးရအောင်ထည့်ပြီးမှနောက်နှလုံးကိုတက်မှာဖြစ်ပါတယ်တစ်လုံးကိုအရင်ဒီမှာသူ့ဝါရှာရှိပါတယ်ဒါမှမဟုတ်ရင်လည်းသူ့နေရာနဲ့သူကပ်ပြီးမှသုံးလုံးလုံးတက်လည်းရပါတယ်ဒီမှာသူ့နေရာနဲ့သူဖစ်ဆိုင်ပါသူ break ချိန်တဲ့နေရာဒီနေရာပါ break ကြက်နေရင်လည်း break ချောင်းရင်ကြက်ချင်ဒီနေရာနဲ့ချိန်တာပါဒီနေရာလျှော့ရင်ချောင်းလာတာပဲလိုက်မယ်ဒါဆိုရင်တကယ်လို့အဲ့လိုရှူးပြားလဲတဲ့နေရာမှာရှူးပြားကအရန်ထူနေလို့ဒီလိုအဖုံးဖုံးတဲ့ချိန်မှာရှူးပြားအရန်ထူနေလို့ဖုံးဖုံးတဲ့ချိန်မှာသူ့ရဲ့လက်ကျန်ရှူးပြားလေးတွေလည်းရှိနေမယ်ဆိုရင်သူတို့အဖုံးဖုံးလို့မရဘဲနဲ့ကြက်နေတာရှိပါတယ်တကယ်လို့အဖုံးဖုံးပြီးရင်ဟိုကမီးဖွင့်လိုက်ရင်ဒါကြီးကလိုက်လေနေဒီလိုမနှင်းရသေးပဲနဲ့လိုက်လေနေတယ်ဆိုရင်ဒီရှူးပြားနဲ့ဒီအဖုံးနဲ့ဒီလိုဖုံးတက်တဲ့ချိန်မှာထူနေရင်တခါတလေညှက်နေတာတွေ့ဘူးပါတယ်ကြက်သွားတာဖုံးလိုက်ရင်ဒီမှာမော်တာလှည့်လိုက်ရင်ဟိုကဒီမှာခြေထောက်ကမနှင်းတော့မနှင်းရသေးဘူးဘိန်းကလိုက်လေနေဒါဖြစ်လို့ तू ကညှက်နေတာပါနော်ထူနေတဲ့အတွက်ကြောင့်တခါတည်းတန်းပြီးတော့ထိနေအဲ့လိုဖြစ်လို့ရှိရင်ဒါကိုဒီရှူးကိုကော်ဘတ်နဲ့ကိုကစားပြရမှာဖြစ်ပါတယ်ကော်ဘတ်နဲ့စားချလိုက်မှလွတ်သွားအောင်စားချပြရမှာအကယ်လို့မလွတ်ဘူးဆိုရင်ဒီလိုမော်တာဖွင့်နေသူကလိုက်လေနေမှာဖြစ်ပါတယ်ထူနေလို့ရှိရင်ဒါဆိုရင်ဒါအကုန်နေတဲ့အတွက်ကြောင့်အထူပါမှန်တဲ့အတွက်ကြောင့်ဒါလိုက်မလဲပါဘူးဒီမှာကိုကဒီမှာဆွဲမှာလဲတာဖြစ်ပါတယ်ဘိတ်နင်းတဲ့ခါကျမှလဲတာပါကဲလို့ရှူးပြလဲရင်လေထူတဲ့ဟာနဲ့တွေ့လို့ရှိရင်ဒီခါလေးအဲ့လိုအဖုံးမိရင်ခုလိုမော်တာဖွင့်ရင်ဒါလိုက်လေလို့ရှိရင်ခုနကလိုပြောလို့အပြန်အဖုံးဖွင့်ပြီးဒါလေးတွေကိုကော်ဘတ်နဲ့နည်းနည်းလေးလွတ်တော့အောင်စားပြီးမှကော်ဘတ်နဲ့စားလိုက်လို့ရှိရင်သူနည်းနည်းပါဆင်းသွားလို့ရှိရင်ကော်ဘတ်နဲ့ပတ်ပတ်လဲစားတော့ကော်ဘတ်အကြမ်းလေးနဲ့ပတ်ပတ်လဲစားလိုက်ရင်ရပါလိမ့်မယ်ဒါမှမဟုတ်လေရှူးပြားလက်ကြံနေပါလေရှိလို့ရှိရင်အကုန်မကုန်သေးခင်ဒီမော်တာအလုံးမလုပ်တော့ပါဘူးနည်းနည်းလေးစားသွားတယ်နဲ့ဒါလေးနည်းနည်းစားသွားတယ်နဲ့သူကအလုံးမလုပ်တော့ဘူးသူ့ကိုလည်းကော်ချစ်ထုတ်ပြီးမှ
ဒါလဲတာလည်းကောင်းပါတယ်တခါတလေကြာရင်လည်းသူ့ကလည်းသူတိတ်ကောင်းထူလို့ဖြစ်တာပါအားလုံးပဲရှူရကိုလဲတာကြပါလို့ညွှန်လင့်ပါတယ်